Takarunga, Marilo Kore, Mimabulit Ushi today. Tuma Nazremulima Nitine. Maria Mitagema, see that let Mari Jotane, let her dom up today. Danyama, Domeno Gabila, Marigo Ema Beti, Marilla Nolabi. Tuma Kamale, 2 cents up by a lay on the piano day. Bari Pinirale. อ่าเต็นซัวมารีเมซินมามะจောက်ปาเนมารีตะมันโนกะเปลี่ยนเผอเดเมียพยาต้าเยมิเกนผิดลาเมลุจโนลาเปียวราวาตู้โกเยชูลุอมีแม่ขอยาเมตะมันโนเยสกาฮามารีโกอลนแว้เหมี่ยวเสบีพยากองจีตู้ปอตัดเซนนาโกติชิคันซากะยาเรคุณละจามา ကဲတာပြင်အောက်ကုတ်မင်းကြီးတည်တိုင်းသူပြည်သားအားလုံးကိုအခွန်ပေးဆောင်မှုလာရင်အမိတ်ပေးခဲ့တယ်အဲ့ဒီလာမှာမာရီနဲ့ယောသန်ဟာဗက်လင်မျိုးသူသွားခဲ့တယ်ခီးရှည်ကြီးဖြစ်တဲ့အတွက်မာရီဟာမိဖွားဖို့အချိန်နီးကပ်လာခဲ့တယ်ဗက်လင်မျိုးသူရောက်တော့အခါတဲခွေရဲ့နေရာလိုက်လံရှာဖွေတော့လေလူများနဲ့နေရာတွေပြည့်နေလို့ချင်းနေတာဖြစ်ခဲ့တယ် ယောသတ်စုတောင်းလိုက်တယ်။အိုပြားခင်ကျွန်တော်တို့နားခိုးရနေရာရှာတွေ့ဖို့ကူညီပါရှင်။နောက်ဆုံးတော့တဲခိုးကန်တို့ခုရောက်တဲ့အခါတကားခောက်လိုက်စင်။ဝမ်းနေပါတယ်တဲခိုးကန်ပန်ရှင်က။နေရာတိုင်းမှာလူတွေပြည့်နေလို့မင်းတို့အတွက်ခန်းလို့မရှိဘူး။ကြည့်ပါဦးဗျာ။ယောသတ်တောင်းမယ်။ကျွန်တော်တို့နာဇရက်မြို့ကလာခဲ့ရတာပါ။ကျွန်တော်မိမလည်းကိုဝင်အရင်မှနဲ့မှတဲခိုးကိုနေရာတွေ့မှဖြစ်မယ်။ တဲခိုကန်ပန်ရှင်ကခဏစဉ်းစားရင်ကောင်းပြီကျုပ်ကူညီနိုင်တာကတော့သူကပြောတယ်ဒီလမ်းအောက်ဖက်မှာကျုပ်ရဲ့နွားတင်းကုတ်ခုရှိတယ်အဲ့ဒီမှာဘာမှမရှိဘူးအဲ့ဒီမှာနေနိုင်နေပေါ့ယောသန်နဲ့မာရီဟာဝမ်းမြောက်ပျော်ရွှင်ပြီးဖြားရှင်ဖြစ်စင်ပေးတဲ့နေရာကတင်ငယ်ပေမဲ့သူတို့အတွက်အစဉ်ပြေခဲ့လို့ဂျေဇုကိုချီးမွမ်းကြတယ်အဲ့ဒီညမှာ ကလေးငယ်လေးကိုမာရီယာမွေးဖွားခဲ့တယ်။မာရီယာကလေးငယ်လေးကိုနှွေးထွေးအောင်စောင်းနဲ့ပတ်ပေးထားတယ်။ကောင်ရိုးလေးတွေထည့်ထားတဲ့နွားစခွက်ကလေးဟာယေရှုရဲ့ပထမဆုံးအိယာလေးဖြစ်လာခဲ့တယ်။တစ်ချိန်တည်းမှာပဲတောရဲ့ဘက်မှာတိုးချောင်းသားတွေဟာတိုးချောင်းနေရုတ်တရက်ကောင်းငင်မှာတောက်ပတဲ့အလင်းအောင်ဖြာလာတွေ့ရ တမန်တော်များတဲ့အတူကောင်းငင်ဘုရားကိုပေါင်းပြီးကောင်းငင်ဘုရားဝယ်ဖျားသခင်သည်ဘုန်းကြီးတော်မူစေသည်ဟုမဆိုပေ။တမန်တော်သိုးရင်းတွေအလွန်ကြောက်ရွံ့နေကြပြီ။ဘာရီဖြစ်နေတာလဲလို့တွေးတောနေစမှာတမန်တော်ကသူတို့မကြောက်ပါနဲ့ဒီကနေ့သခင်ခရစ်တော်ရင်းဟူသောကယ်တင်သောအရှင်ဟာသင်တို့အဖို့လို့ငါဗက်လင်မြို့မှာဖွားမြင်မှုပြီ။ သူငယ်တော်ငေါစကွတ်မှာတိုက်ထားအောင်တွေ့ရနိုင်မယ်လို့ပြောပြီးတော့ရုတ်တရက်ကောင်းငင်မှာလည်းကောင်းငင်တမန်နဲ့ကောင်းငင်ဘုရားတို့ဟာချက်ချင်းတင်စားပြီးချီးမွမ်းမွတ်ဆိုကြသည်မှာကောင်းငင်ဘုရားဝယ်ဖျားသခင်သည်ဘုန်းကြီးစေသည်တည်းထို့ကြောင့်တိုးရင်းတို့ဟာတောရဲ့မှာဘက်လင်မြို့သို့သွားပြီးနွားတင်းကုတ်တွင်မှာကလေးငယ်ကိုချစ်ရှင်လာခဲ့ကြတယ်တမန်တော်ရဲ့လမ်းပြမှုနဲ့အတူလာခဲ့ကြရာယောသတ်
तू नमे ब्लू खोले तोरे एलिया मेजन तू नमे यीशु लो खोरे मारी का ब्याम पीरे टिपो मिले आरो तमाउजो क्रिसमस से जांग आले पिते प्यार किंगा तू ये जबाई दो तारो यीशु को सेलु केरे पोमिले वे पिते